င်္ဂလာပါခင်ဗျာဆန္ဒရှင်ရဲ့ကျမရဲ့ရေဝင်စီစဉ်ကနေကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ပူတန်အန်နေနဲ့ပတ်သက်ပြီးဆောင်းဝါရှောင်းတွေကိုပြောပြပေးမှာဖြစ်ပါတယ်ခုရပိုင်းမှာရာသီဥတုပုံမြင်လာတဲ့မြကျမရဲ့ကိုပုံပုံကြီးဆိုက်ဖို့လိုအပ်လာပါတယ်ညီမလုံးနဲ့အပူချိန်ဟာချွတ်ထွက်လုံပြီးခန္ဓာကိုယ်ကရေနဲ့တဆားတများဆုံးရှုံးတာအချိန်မီဆေးကုသမှုမခံယူရင်အသက်ဆုံးရှုံးတဲ့အထိဖြစ်နိုင်တဲ့အတွက်အပူဒဏ်နဲ့ပတ်သက်ပြီးဆောင်းဝါရှောင်းတွေနဲ့အပူဒဏ်နဲ့ဆက်ဆက်နေပြီးဖြစ်စေနိုင်တဲ့ဝိညာဉ်တွေအကြောင်းကိုလည်းညှောက်ဝေပေးလိုက်ပါတယ်ခင်ဗျာအပူဒဏ်ကြောင့်ပင်မနှွမ်းနေခြင်း၊ခေါင်းမှုနှောက်ခြင်း၊ခေါင်းကိုက်ခြင်း၊ဒီကုလုံးနှုံးချပြုတ်ခွခြင်းနဲ့ကြွတ်တက်ခြင်း၊ချွေးလွန်ခြင်းထွက်ခြင်းကြောင့်ခန္ဓာကိုယ်အရေပြားအေးဆွဆွခြင်းများဖြစ်ပေါ်လာနိုင်ပြီးအပူဒဏ်ကြောင့်သတိလစ်ခြင်း၊တက်ခြင်း၊ရေဘက်ချောက်သွေ့ခြင်းသို့မဟုတ်ချွေးခန့်ချောက်ခြင်းများဖြစ်ပေါ်လာနိုင်ပါလေ။ဒါကြောင့်အပူဒဏ်အန္တရာယ်ကိုကာကွယ်နိုင်မှုအတွက်ရေသို့မဟုတ်ဒစားရီသို့မဟုတ်ရေများများတောက်သုံးပေးရပါမယ်။ရေရအေးများပြီးလေယုံလေထောက်ကောင်းတဲ့နေရာတွေမှာနားနေပါ။ကလေးတွေနဲ့အိမ်ဝေးတရိစ္ဆာန်တွေကိုလောဘကအတွင်းမှာမထားခဲ့ရပါဘူး။ဝင်းစားကလေးငယ်တက်ကြီးရော်တွေနဲ့ယောဂခံရှိသူတွေကအပူဒဏ်ကိုပုံမခံစားရနိုင်ပါတယ်။အပူဒဏ်နဲ့ဆက်ဆက်နေတဲ့ယောဂတွေအကြောင်းကိုလည်းမျှဝေပေးခြင်းပါတယ်။ပထမဆုံးတစ်ခုတွင်ねအပူဒဏ်ကြောင့်ဖွောင်ခြင်းဟိအတ္တမပါ။ဘုရားနဲ့နေရာအောက်မှာအချင်းကြာမဲ့စွာထိုင်နေဖြစ်စေမတ်တက်ရက်ဖြစ်စေခြေချင်းဝခြေပမိုးလက်အဆရှိတဲ့နေရာများဖွောင်လာတတ်ပါတယ်။အပူဒဏ်ကြောင့်ဖွောင်ခြင်းဖြစ်ပေါ်ပါကဒရော့ဆာအနားယူလိုအပ်ပါတယ်။ချင်းဘက်ကိုမြင့်ပြီးအိတ်တင်ပါတယ်။တဆိုင်မြေမှာတောက်တုံးတင်ပါတယ်ဒရီယာတစ်ခုအနေနဲ့အပူကြောင့်မိတ်နဲ့ရောင်းဝများထွက်ခြင်းပုံပြတဲ့ရာသီဥတုမှာအချိန်ကြာမြင့်စွာချွေးထွက်ခြင်းကြောင့်အနီရောင်ဖုငယ်တွေအင်ပြင်တွေဖြစ်ပေါ်စေပါတယ်တန်ရှင်ပြီးပပွားချောင်ရှိတဲ့ခြေတွေကိုဝတ်ဆင်ခြင်းရေပတ်တိုက်ပေးခြင်းရေချိုးခြင်းချွတ်တော့နေအောင်နေတိုင်းခြင်းဖြင့်တတစေနိုင်လို့ရရမှုကိုတတစေဖို့ကျမရဲ့ဝန်ထမ်းနဲ့တိုင်ပင်ပြီးတောက်ဆေးလိမ့်စေတွေကိုအသုံးပြုနိုင်ပါတယ်သုံးမြောက်ကတော့အပူဒဏ်ကြောင့်ကြွတ်တက်ခြင်းပါဘလုံးပူပြင်းတဲ့ရာသီဥတုမှာချွေးလွန်ကျွထွက်ပြီးရေနဲ့တဆားများဆုံးရှုံးခြင်းကြောင့်ဖြစ်တတ်ပါတယ်သူတစ်ဖြစ်ခြေတလုံးပေါင်ပခုံးတို့မှာရှိတဲ့ကြွတ်သားများဖြစ်တတ်ပြီးအလွန်နာကျင်တတ်ပါတယ်တဆားရီ OS တိုက်ခြင်းအေးတဲ့နေရာမှာအနားယူခြင်းနဲ့ကြွတ်တက်နေတဲ့ကြွတ်သားကိုနှိမ့်နေခြင်းတို့ပြုလုပ်နိုင်ပါတယ်လေကူရောက်အနေနဲ့အပူဒဏ်ကြောင့်မိုးမြင့်ခြင်းပါရံပူနေတဲ့ရာသီဥတုမှာခန္ဓာကိုယ်ကပြင်ပပူချင်တဲ့လာရောက်ညီတွေဖြစ်ဖို့သွေးကြောတွေကျယ်လာပြီးအဲ့ဒီကျယ်နေတဲ့သွေးကြောတွေမှာသွေးများစုလာခြင်းကြောင့်ဖြစ်တတ်ပါတယ်။နေဦးထဲမှာကြာကြာမတ်တက်ရက်တဲ့သူတွေမှာလည်းခြေထောက်နေရာမှာသွေးများစုပုံလာခြင်းကြောင့်ဖြစ်တတ်ပါတယ်။လူနာအားအေးတဲ့နေရာမှာနားယူစေခြင်းတဆိုက်တိုက်ခြင်းများပြုလုပ်နိုင်ပါတယ်။အောင်းရောက်နေတဲ့အပူဒဏ်ကြောင့်ပင်မနှွမ်းနေခြင်းပါ။ရာသီဥတုပူပြင်းလို့အတွက်ချွေးလွန်ခြင်းထွက်ခြင်းကြောင့်ခန္ဓာကိုယ်ကရေနဲ့တဆားတွေဆုံးရှုံးပြီးပင်မနှွမ်းနေခြင်းကိုဆိုလိုပါတယ်အပူဒဏ်ကြောင့်ပင်မနှွမ်းနေခြင်းဖြစ်ပွားနေတဲ့သူရဲ့ခန္ဓာကိုယ်ပိုခြင်းဟာ 98.6 ဒီဂရီဖာရင်ဟိုက်မှ 104 ဒီဂရီဖာရင်ဟိုက်ထိမြင့်တက်နေတတ်ပါတယ်ပြို့ခြင်းခေါင်းမူခြင်းကနမငြိမ်ခြင်းကြွက်သားများကြွက်တက်ခြင်းနဲ့အားပြော့ခြင်းမူးမိုက်ခြင်းခေါင်းကိုက်ခြင်းနှုံးချီခြင်းရေစာခြင်းချွေးလွန်ခြင်းထွက်ခြင်းလက္ခဏာများဖြစ်ပေါ်တတ်ပါတယ်အပူဒဏ်ကြောင့်ပင်မနှွမ်းနေခြင်းဟာအလွန်ရေးကြီးတဲ့အပူဒဏ်ယောဂဖြစ်ပြီးအချိန်မီဆေးကုသမှုမခံရပါကအပူဒဏ်ကြောင့်သတိလစ်ခြင်းအထိဖြစ်ပွားနိုင်ပါတယ်။ဒါကြောင့်နှီးစက်ရကျန်းမာရေးဌာနကိုအမြန်ဆုံးပို့ဆောင်ပေးရပါမယ်။နောက်ဆုံးတစ်ချက်ကတော့အပူဒဏ်ကြောင့်သတိလစ်ခြင်းပါ။အပူဒဏ်ကြောင့်ဖြစ်တဲ့ကျန်းမာရေးပြဿနာတွေမှာအပြင်းထန်ဆုံးဖြစ်ပြီးအချိန်မီဆေးကုသမှုမခံရပါကအသက်သေဆုံးနေခြင်းဖြစ်နိုင်ပါတယ်။အပူဒဏ်ကြောင့်သတိလစ်ခြင်းဖြစ်နေတဲ့သူရဲ့အပူချိန်ဟာ 104 ဒီဂရီဖာရင်ဟိုက်အထိမြင့်မားနေတတ်ပြီးချွေးမထွက်တော့ပဲအရေပြားပူရဲ့ချောက်သွေ့ခြင်းသောမချွေးခန့်ချောက်ခြင်းတက်ခြင်းသတိလစ်ခြင်းခရောင်ကရမ်းပြောခြင်းစတဲ့လက္ခဏာများဖြစ်ပေါ်လာတတ်ပါတယ်။ဒါကြောင့်အပူဒဏ်ကြောင့်သတိလစ်ခြင်းဖြစ်ပေါ်ရင်နေစရာကျန်းမာရေးဌာနကိုချက်ချင်းပို့ဆောင်ဖို့လိုအပ်ပါတယ်။အပူဒဏ်ကြောင့်ဖြစ်တဲ့ယောဂါတွေမဖြစ်ပေါ်စေဖို့နနက်7နိုင်မှညနေ9နိုင်အတွင်းမလိုအပ်ဘဲပြင်သွားခြင်းနေရောင်အောက်မှာလှုပ်လှုပ်ခြင်းအကစားလှုပ်ခြင်းများကိုတတ်နိုင်သမျှရှောင်ကျဉ်သင့်ပါတယ်။ဒါပေမဲ့အပြင်ထွက်ဖို့လိုလာခဲ့ရင်တော့ရိတ်အောက်မှာမကြာခဏအနားယူပါ ထိဒါမှမဟုတ်အုပ်ထုပ်ဆောင်ပါနေကမျက်မှန်တက်စင်ပါမိမိအသားကိုနေအောင်ကြီးတဲ့ဓာတ်ရမထိတွေ့စေပဲနေလောင်ခန့်လိမ့်စေ SPF 15နဲ့အထပ်ပါတာကိုလိမ့်ပါပေါ်ပါပြီးအရောင်ဖြော့တဲ့ဝက်စားပွားချောင်တဲ့ဝက်စားကိုရွေးချယ်ဝက်ပါဒါပြင်ရေမြတ်တောက်ဖို့လည်းလိုအပ်ပါတယ်အခုတင်ဆက်ပေးတဲ့အကြောင်းအရာတွေကတော့သက်ဆိုင်ရာဆရာဝန်တွေကဆွေးနွေးချံပြူချက်များကျမ်းမာရေးဆန်အသိပညာပေးချက်များမှကောင်းထုတ်ပြီးစံတော်ချိန် Digital ကစီစဉ်တင်ဆက်လာခြင်းဖြစ်ပါတယ်ဒီစီစဉ်လေးကိုတော့လောက်နေပဲရန်နာပြစီများကျမ်းမာရေးဝန်စီစဉ်ကနေကျမ်းမာရေးဆန်ရာအသိပညာတွေအင်းသင်းကုသနည်းတွေနဲ့ဆောင်းရှောင်းအချက်တွေကိုတက်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါတယ်